ါပါရှင်မြန်မာ audio book library channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျွန်မရဲ့ channel လေးကနေမြန်မာစာရေးဆရာများရဲ့စာပေအမျိုးအစအစုံလေးကိုအတန်းစလန်းတစ်ခုနေနဲ့ပြန်ဆက်ပေးသွားမှာဖြစ်လို့မြန်မာ audio book library channel လေးကို subscribe လေးလုပ်ထားပြီးပြီဒီကောင်းလေးကိုပါထိတ်ချပေးဖို့တောင်းဆိုပါရစေရှင်။ယနေ့တင်ဆက်ပေးမယ့်ဇလန်းကျောင်းရွာလေးကတော့စာရေးဆရာမကြီးခင်ခင်တူရေးသားထားတဲ့ဒက္ကာယာနီဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်။တက္ကရ1294ခုနှစ်ပထမဝါဆိုလဝါဆိုလမိုးကောင်းကင်တွင်မိုးသားများဖြင့်ပုံပိုင်းလျက်ရှိပါတယ်။ကောင်းကင်ရဲ့အုံမိုင်းမှုကြောင့်ကမ္ဘာလောကတစ်ခွေလုံးပင်အမောင်ရိပ်ကြီးတန်လျက်တစုံတရာပြပြတော့မဲ့နမိတ်တပွဲရှိနေပါတယ်။ဒေသဆောင်ထက်မှလမ်းမြေရတဲ့အာရေဘီယံပင်လယ်ပြင်ဒီလဲခဲသားရောင်ပိုးကြီးပါတစ်ချက်လမ်းထားသလိုမျိုးမဲညစ်လျက်ရှိသည့်အတွက်ကြောက်လန့်စရာလိုလိုလွမ်းစရာလိုလိုဖြစ်နေပါတော့တယ်။မကြခင်မှာပဲမိုးရေတွေတုန်ကျလာခဲ့ပါတယ်။မိုးရွာတွေကတဲတီထက်တဲလာရကပဝင်းကျင်ကိုမမြင်နိုင်လောက်အောင်ဝေဝါးသွားခဲ့ပါတယ်မိုးရွာတွေကရမဲသိန်းစူပရားကလေးရဲ့မျက်နှာစီတို့တမုံမုံတဖွဲဖွဲလင်းပတ်လာခဲ့တော့လဲအခန်းအတွင်းတော့မဝင်မိစူပလစ်စီဇန်ဆိုတဲ့စိတ်ကြောင့်မလုံးမရှက်ရက်နေမိတာပင်ကြားလှလိပြီရမဲသိန်းစူပရားကလေးဖို့မိုးမောင်ကြီးကြံ့နေတာမျိုးပြိုတော့မလို့လို့ဟန်ရေးဖြစ်နေတာမျိုးမရုံးတုံးကရွာချလိုက်တာမျိုးဖြစ်နေတာစမ်းသည်မထင်မိပါမန္တလေးရတနာပုံရွှေနန်းတော်တွင်စံမြန်းခဲ့ရစဉ်ကပင်မိုးရွာတဲ့နေ့တွေမှာအဆောင်တွေကမထွက်ပဲအောင်းနေလေရှိခဲ့ပါတယ်မန္တလေးကရတနာဂိရိလမိုးမများပါပြီးတော့လဲမိုးဆိုတာဆဲရသည်ပဲမဟုတ်လားမိုးဆဲတော့လဲနန်းဥယျာဉ်တွေကတစ်ပင်ပန်းမှန်တွေဆူလန်းသွားရပြန်တယ်ရွှေနန်းတော်ကြီးတဝိုက်တက်လွင်ရပြန်နေအခုတော့မန္တလေးရွှေမြို့တော်နဲ့ဝေးခဲ့ရတာကနှစ်ပေါင်း30ကျော်လေးပြီမိုးရေကလည်းမန္တလေးမိုးရေမဟုတ်ဘူးရတနာဂိရိမိုးရေများဖြစ်တယ်ပင်လယ်နဲ့ဝေးတဲ့အရမမွေးဖွားကြီးပင်းခဲ့ရသူအဖို့ပင်လယ်နဲ့ကက်လျက်ဆက်မြန်းနေရတာကလည်းဘဝကအကြောင်းပဲဖြစ်ပါလိမ့်မယ်ရမဲသိမ့်မိပြားကလေးဖို့တပြည်တရွာမှာဒီလိုရောက်ရှိစံမြန်းရလိမ့်မယ်လို့အိမ်မက်ပင်မမက်ခဲ့မိဘူးကို့အမျိုးကို့ဘာသာကို့သာသနာမဟုတ်တဲ့အရက်မှာမနေပြော်တာထက်စံအိမ်တော်ကြီးမှာမနေပြော်တာကိုပဲဝမ်းနဲ့လွတ်လပါတယ်သီရိတုသင်္ခာယရနာဒေဝီရမဲသိစုပြားကလေးမန္တလေးယရနာပုံနေပြည်တော်ကြီးကိုတီထောင်တော်မူခဲ့သောခမဲတော်မင်းနှုံးမင်းတရားကြီးရဲ့သမီးတော်အလဲနန်းမတော်စင်ဖြူမရှင်မိဖုရားကြီးရဲ့သမီးထွေးရတနာပုံရွှေမြို့တော်ကြီးကိုစိုးစံတော်မူသောတီဘောမင်းမြတ်တော်ရဲ့မိဖုရားငယ်နန်းတော်ကြီးတရက်လုံးကနန်းတွင်သူနန်းတွင်သားတို့ရဲ့ချစ်ခင်လေးမြတ်ချင်းခံခဲ့ရသူဘယင်သမီးတော်ဘယင်ကတော့အခုတော့လေမိုးရေထဲမှာတယောက်တည်းရဲ့ရင်ဘယ်စီဘယ်မှာမတိတတ်နိုင်တော့ရွှေမြို့တော်ကြီးကိုလမ်းနေရလိမ့်ပြီရတနာဂိရိစံအိမ်တော်ကြီးပပက်လည်းနေထိုင်ကြတဲ့ကျေးတူများရဲ့သားသမီးတွေကိုမြင်ရတော့ငယ်ဘဝတွေကိုသတိရပြန်ပါပြီနန်းတွေအပြိုတော်တွေအငိတ်တော်တွေအချွေရံအစိအပားတွေမိဖုရားတပါမဖြစ်ရခင်ကပင်ရွှေလီမန်းနဲ့အချင်းစေးခဲ့ရသူမင်းသမီးတပါအနေနဲ့ရွှေနန်းတော်ထဲမှာပြပြလွလွရှိခဲ့ရတယ်။ခမဲတော်ရဲ့ချစ်ချင်းမျက်နှာချင်းကိုခံခဲ့ရတယ်။ရွှေစဲကိုခတ်ရွှေရုပ်ကိုကိုင်းရွှေကလထိုင်တွင်ထိုင်ရွှေတန်းကိုစီးခဲ့ရတယ်။ခမဲတော်ဖျားမှာထင်ရှားတဲ့မိဖုရား45ပါ။မထင်ရှားတဲ့မိဖုရား59ပါရှိခဲ့တဲ့အတွက်အမိကွယ်မောင်နှမများစွာကြားမှာမျက်နာပွင့်ခဲ့ရတယ်။နန်းရမိပြားကြီး၄ပါးထဲက
သီရိတိလောကမဟာယတနာဒေဝီအရှင်အလယ်နန်းမိဘုရားကြီးကဖွားမြင်သူပြီးအထူးမျက်နှာသာရခဲ့ရပါတယ်။တိဘောမင်းတရားရဲ့မိဘုရားဆိုတော့လေနန်းရဆောင်ရမိဘုရားတပါတော့မဟုတ်ခဲ့ရပါ။မိဘုရားတပါရဲ့အနီးနဲ့အမှုထမ်းတွေကတော့များလာပါတယ်။နန်းရဆောင်ရမိဘုရားများတွင်ထန်းစိန်တော်ထန်းလေတော်ထန်းရထားဆွဲဝေါ်တော်ထန်းရင်တော်ထန်းပွဲတော်ချက်ပွဲတော်ပုတ်ကိုနော်ဆက်ပန်းတော်ဆက်အနှိတ်တော်စက်တာတော်ခွာတော်အချုပ်တော်တမားတော်အကြီးတော်ပရင်တော်စာတော်ဖက်အပြို့တော်အချီတော်အချော့တော်အထိန်တော်အဆိုတော်အငိတ်တော်ကူးရီတော်ဆေးလိုက်တော်ထီးတော်မူဆန်တော်ရှင်ဘန္နာဆိုးကရောဝန်ကရောစရေမိမ့်မဆိုးစတဲ့အမှုထမ်းများရှိကြတယ်အမှုထမ်းလာစာများကိုမိဖုရားများကလစဉ်ပေးရတယ်ရမဲသိန်းစုဖုရားမှာထိုဆောင်ရနန်းရအခွင့်ရေးများအပြည့်ဝရခဲ့တည်တော့မဟုတ်ဘူးမြောက်နန်းတင်ပြီးရထားရင်းကပင်မိဖုရားငယ်ဘဝဖြင့်သုံးနှစ်ကြာကြာလောက်ဆန်စားလိုက်ရပြီးနောက်အရှင်နှစ်ပါးနဲ့တူမဒရက်တို့ပါတော်မူခဲ့ရခြင်းဖြစ်ပါတယ်။အခုတော့လေတိုင်းတစ်ပါးလူမျိုးခြားအစေအပါများနဲ့နေသားကြရလိမ့်ပြီ။1248ခုနှစ်တွင်ပါတော်မူခဲ့ရသည့်အခါကို့အရေးကို့အတာဘာမှမမှန်းဆနိုင်ပဲဘူးမသိဘာမသိလိုက်ပါလာခဲ့ရတယ်။မဒရက်ဆန်နန်းတော်မှာလေးလာနေပါဆိုင်ခဲ့ရတယ်။နောက်တော့ယရနာဂီရိစန်နန်းတော်ပြီးကာစ်ဘန်ဂလိုကိုရောက်ခဲ့ရတယ်။အခုတော့ယရနာဂီရိစန်အိမ်တော်တစ်ကြီးမှာစံမြန်းရပြန်ပါပြီ။မိုးတွေကတဲတီထက်တဲလာတယ်။မိုးရေထဲမှာရိမ်းထိုးနေတဲ့အုံးပင်များပမာရမဲသိစုဘုရားဆိုတဲ့မိဘုရားတပါရဲ့ဘဝတည်လဲလောကရန်မိုးတဲတဲထဲမှာစောက်တရားမရရှိရလိမ့်ပြီ။မိုးရေနဲ့မျက်ရည်တို့အားပြိုင်လျက်ရှိလေတော့တယ်ခမဲတော်ဘုရားနဲ့ရွာဆန်တော်မူသည့်အချိန်မှာတော့နန်းတွင်းရဲ့သည်ကြောင်းမက်ဖွယ်ကောင်းလောက်အောင်ရှုပ်ထွေးနေလေပြီမြောက်များလာတဲ့တားတော်တမီးတော်များသည်လဲကြားနေရတဲ့တည်င်းများကြောင့်အထိတ်တလန့်ဖြစ်နေရရှာပြီစင်ရရစ်နဲ့ကြတဲ့တိုင်းသူပြည်သားများမှာရွှေနန်းတော်ကြီးအတွင်ကသပုတ်ဦးလိုက်နေတဲ့အဖြစ်မှန်ကိုမသိကြရှာဘူးစင်ရကြတော့လဲစိတ်ချမ်းသာရကြတဲ့အသူတွေနေ့တထက်ထက်ညတထက်ထက်မရှိဘူးနန်းတွေမှာတော့ဇက်ရုပ်စုံတွေညစဉ်ခင်းနေသည့်အတိုင်းဒီသူကမှစိတ်မချမ်းသာနိုင်ကြဘူးမယ်ဖျားရဲ့ကံစားတာတက်နေခြင်းဖြစ်သည့်အားလျော်စွာစီမံရာတိုင်းပြင်းမြောက်နေခဲ့တယ်သတင်းစကားတွေကအမျိုးမျိုးကောင်းကွက်မရှိဘူးတရားမျှတာမရှိဘူးရုပ်သေးရုပ်များကိုရုတ်သေးစရာကကောက်ကင်ဆွဲယူကကားပြစေတကယ်တို့သူ့မင်းသားကို့မင်းသားသူ့တခင်ကို့တခင်သူ့ဘက်သားငါဘက်သားရွေးလျက်ရှိကြပါတယ်ကားခွင့်ရတဲ့အယုတ်တွေကကျိုးမရှုပ်ရပဲမကရတဲ့အယုတ်တွေကကျိုးရှုပ်နေတော့တယ်တားတော်သမီးတော်တွေအချင်းကြခံထားကြရပြီလောက်ရှင်မိဖုရားရဲ့တားတော်တီဘောမင်းသားကိုနန်းတင်မို့လုံနေကြပြီအမတော်နှစ်ပါးကိုတီဘောမင်းသားနဲ့လက်ဆက်ဖို့စီမံနေကြပြီရောက်လာတဲ့သတင်းတွေကဘလောက်မှန်တယ်လဲမသိရတော့လဲယုံလောက်ဖွယ်ရဖြစ်နေတယ်မဲတော့ကိုဖူးမြော်ရမင်းအခွင့်မသားနိုင်အောင်ရှိနေပါတယ်တနေ့တနေ့အတွင်းတော်မှာလှိုးဝှက်စွာတွေးဆုံနေကြတာတွေကလည်းမှောင်မိုက်တော့ညခါတဲမှာတော့စားနေကြတဲ့ပိုးစွန်ကျူးများပမာတလက်လက်ရှိနေပါတော့တယ်။အမတော်ဘုရားနှစ်ပါးကိုမိဖုရားမြောက်ကြတော့မနဲ့။မွေးတကောင်လုံးရှောဝင်လာတဲ့သတင်းနဲ့အတူအမှန်တကယ်ဖြစ်လာတဲ့ဖြစ်ရများသည်လဲအရေးတစ်ဖွဲကက်လျက်ပါလာခဲ့တော့တယ်။အမတော်မြတောင်မင်းသမီးကမိဖုရားကောင်းကြီးနေရအတင်းဝင်လူခဲ့ရကတကိုးရှိန်စောကြီးလာသည့်အလျောက်မဲတော့ကိုပါလွှမ်းမိုးနိုင်လာခဲ့တယ်။အမတော်မိုင်းနောင်စုပြားရဲ့ကံကြမ္မာကောမ
ဘယ်တော့ရှိပါသလဲမေရောရဲ့အဆောင်တော်တွင်မှာမျက်ရည်တွေတွေ့တွေ့ကြနေရှာတဲ့ဒီတော့ကရမဲသိစုပြားကလေးရဲ့တတ်တော်က25နှစ်ပဲရှိသေးတယ်။နန်းတွေးရဲတွေကိုနားမလည်တနိုင်ခဲ့သေးဘူး။တရက်မှာတော့မေတော်ဘုရားကမထင်မတဲ့စကားကိုမိန့်တော်မူပါတယ်။ခမဲတော်ဘုရားလက်ထက်ကတမျက်တနိုမြောက်စားခြင်းခံခဲ့ရသူအမတော်ဆက်လင်းစုပြားကဲ့သို့တပင်နိုင်မင်းသမီးဖြစ်တင်မြောက်ရန်ယူရဲကြောင်းအရေးမွတ်ပြမိန့်ဆိုလာခြင်းဖြစ်ပါတယ်။အမတော်ဆက်လင်းမိဖုရားကတော့သီလရှင်ဘဝကူးပြောင်းရင်တရားဓမ္မနဲ့မွေးလော်ခဲ့ရှာလေတယ်။ပူလောင်လာတဲ့နန်းတွင်းအလိုလောဘများစီကဆုံးကွာခဲ့ပြီးစိတ်ပတိနဲ့ရိတ်ကြီးခိုခဲ့တဲ့အမတော်ဖုရားရဲ့ဘဝကိုပဲအားကျရလိမ့်မလား။ဒီပင်နိုင်မင်းသမီးဘဝနဲ့ရွှေဘော်မြတ်တင်နေရမှာလေလား။ဘဝခွဲတက်ခဲ့တာကလည်းအမှန်ပါပဲ။ဒီပင်နိုင်မင်းသမီးဆိုတာနောင်လာမဲ့ဘရင်မင်းမြတ်ရဲ့အကမဟေတီလောင်းလာအပြိုစင်မင်းသမီးပေါ့ဒါဟာဘာသဘောများပါလဲဘာကိုရည်ရွယ်ကြတာပါလဲအကောင်းလားအစိုးလားအဝေးလားအနီးလားအမြင့်လားအနှိမ့်လားအဖြူလားအမဲလားရမဲသိန်းစုပြားကလေးကိုတပင်နိုင်မင်းသမီးမြောက်တော့မဲ့လိုဝက်တရင်ကမိဖုရားကောင်းကြီးစူပြားလက်နာကိုပောက်သွားခဲ့တယ်။ဒီရက်ထဲမှာပဲဒိုင်းခင်ခင်အရေကနန်းတွဲတစ်ခွေလုံးကိုကင်လှုပ်လိုက်တယ်။အမတော်မြတောင်မျိုးသားစူပြားလက်ရဲ့ဒေါသတကြီးအော်ဟစ်တန်တွေသာညံနေတော့တယ်။အမတော်စူပြားလက်ရဲ့အမိန်ကြောင့်တီဘောမင်းတရားအဆောင်တော်တွင်သွတ်သွင်းခြင်းခံခဲ့ရတဲ့နေကတော့ရမဲသိန်းစူပြားအပြိုစင်မင်းသမီးဆိုတဲ့ဘဝတည်လဲညတွင်ချင်းအငွေ့ပြန်သွားလေတော့တယ်။အမတော်မိုင်းတော်စုပြားကြီးအမတော်မြတောင်စုပြားလက်တို့ကဲ့သို့တီဘောမင်းတရားရဲ့မိဖုရားတစ်ပါးဖြစ်လာခဲ့ရတော့လေရာဇပလင်တိုင်းမိဖုရားရုပ်တရုပ်ဖြစ်လာခြင်းကတော့ခြေကွဲစရာကောင်းလာပါတယ်ဒီတော့မှအခြေအနေကိုရေတတိသဘောပေါက်လာခဲ့ရတယ်ဒီတော့ကရမဲသိန်းစုပြားကလေးအသက်မှာ28နှစ်မြောက်သားရှိသေးတယ်ရွှေနန်းတော်ကြီးတဲ့မှာအသူမဆိုဘရင်မယာဖြစ်ရတာပဲတဲ့လားနန်းဆောင်ရမိဖုရားမဖြစ်ရတာထားပါအောင်လေမိဖုရားတပါလို့အတိမတ်ပြုတ်ခြင်းမခံရတာကတော့စိုးလွန်းလာပါတယ်ဒီတစ်ချိန်မှလည်းမိဖုရားကောင်းကြီးကလက်ဦးသွားခဲ့လေပြီမယ်တော်စင်ပြူမရှင်မိဖုရားကြီးကသမီးတော်လေးကိုတပင်နိုင်မြနယ်မှာဆန်စားစေပြီးညောင်ရမ်းမင်းသားကိုဘရင်တင်မြဖို့အကြံစီလဲပြတ်သွားခဲ့ရလေတယ်နန်းတော်တွင်မှာတီဘောဘီရင်ထက်အမတော်စုပြားလက်ရဲ့ရွှေညံတော်ကစူးရှထမျက်လွန်လှပါတယ်။နောက်ထပ်မရေမရာမိဖုရားငယ်ဘဝဖြင့်၃နှစ်လား၄နှစ်လားစံမြန်းခဲ့ရတာကိုလည်းမှတ်မိနေပါတယ်။1248ခုနှစ်ဒဇောင်မုံလမှာတော့တိုင်းပြည်ကံကြမ္မာရွှေရွင်းလာခြင်းနဲ့အတူဘဝကံကြမ္မာသည်လည်းအဖက်မဆိုင်နဲ့အောင်ပြောင်းပြန်လန်းခဲ့ရလေတယ်။ဘရင်မင်းမြတ်ရဲ့မိဖုရားတပါဆိုတော့လေမောင်တော်ရွှေနှိုင်းရှင်ရဲ့အနေမနီးရပဲဝေခဲ့ရတဲ့ရက်တွေကများလှပါတယ်ဒက်ကာယာနီမိုးရေဆိုးလာပါပြီအဆောင်ထဲဝင်မှာအကျဲမမဖြစ်နေပါမယ်နန်တလေးနန်စကားမတကြသူတို့ပြောကျင်တယ်လို့ပြောနေကြတဲ့စကားတွေကိုနားခါလာတော့လေမတက်တာပြီနှစ်ပေါင်းများစွာကလားစေတော်များနဲ့ဒီလိုနေခဲ့ရတာပဲတတော်22နှစ်ခရဲကလိုက်ပါလာခဲ့ရသူမိဖုရားဖို့တတော်50ကျော်အထိစိတ်ရှည်တီးခတ်နေနိုင်ခဲ့ခြင်းအပေါ်မိမိကိုယ်တိုင်လည်းအံ့ဩမိရပါတယ်ဓက်ကာယာနီမိဖုရားငယ်နားရင်နေပြီဖြစ်တော်လဲတွေးမိတိုင်းရင်နာမိရတယ်အမတော်စုဖုရားလက်ကတော့မဟာယာနီပေါ့လေမဟာရာဇာတီဘောမင်းတရားရဲ့မိဖုရားငယ်ဘဝနဲ့ယတနာဂီရုကိုရောက်ခဲ့ရတာကပဲနှစ်ပေါင်း30လောက်ရှိခဲ့လေပြီပါတော်မူရက်များတုန်းကစဉ်းစားချိန်များများမရဘူးဘရင်မင်းမြတ်တီပင်နေဝဲလောက်သာအချိန်ရခဲ့တယ်ရွှေဘိုကိုပြေးကြရတော့မလို့လို့ရှိခဲ့လေတော့
ရပားတိုင်းပြည်ကိုလိုက်ပါရဖို့ချိန်နဲ့ရိုက်စော်သလိုအပြေးလွှာရောက်ခဲ့ရတယ်။ရမဲသိန်းစုပြားကလေးဓက်ခါရာနေဖို့အတုပယောကမှမဟုတ်ပဲကံကြမ္မာရဲ့ပယောကလို့သာခံယူရင်စိတ်တော်ဖြည့်သိမ့်ခဲ့ရလေတဲ့။ဒီဆိုင်အိမ်တော်ဒီမြင်ကွင်းဒီစေကံဒီရက်ဒီမြင်မှာအတိမဲ့တဲ့စိတ်တဆဝေဒနာတဲလို့နေခဲ့တဲ့ကာလများကလည်းကြာခဲ့လေပြီ။စူရှာထမြက်လွန်းသောမာမာနကြည်လွန်သောသမင်တို့အညူစုအာကာတကြည်လွန်သောအမတော်စုပြားလက်ရဲ့မျက်နှာသာမပေးမှုကလည်းမောင်တော်ဖျားနဲ့အဝေးကြီးဝေးနေကြရပါတယ်လင်သားကျင်ရတော့ဖြစ်ပါလျက်ဒုက္ခပင်လဲဝေရသူချင်းကြောမကန့်နိုင်ရှိခဲ့ရတာကလည်းနာလိုခံခက်ဖြစ်ရလေတယ်နှုတ်လုံးသောဗဒေခတော်လဲရှင်သွေးတော်တပားတလီတော်မှာအဖက်မတင်ခဲ့ဘူး။တရီတော်ပြည့်လျောရတိုင်းဝေဒနာတော်ခံစားခဲ့ရသဖြင့်ကျမ်းမာရေပင်မကောင်းခြင်းမူ။တရီရီတပတ်ပတ်အားအိမ်တော်ရော့နေလာခဲ့ရလေတဲ့။ဒီလိုဆိုပြန်တော့အမတော်ရဲ့သမီးတော်လေးပါးကိုသာရင်ဝယ်မချမျက်နှိုးရပြန်တော့တယ်။ဒီဆိုင်အိမ်တော်ကြီးသည်နန်းတော်မဟုတ်တော့လဲ။နန်းထိတ်ခံတင်ရှင်သွေးရင်နှင်းများနဲ့အတူမိမိပြတော့အတူဆက်မြန်းကြရသည့်အလျောက်ဒီသားစုဆိုတဲ့အတီကတော့ပျောက်မသွားခဲ့ပါဘူး။ရာဇဌာနီနဲ့ဝေးကွာနေကြရတဲ့အပြစ်မဲ့တူမတော်ကလေးများကိုမြင်ရတိုင်းမစီမဆိုင်ဝတ်ကြမမကင်းကြသူတွေပါလားလို့တွေးမိရင်ကြေကွဲမိသည်ကြီးပဲ။အမတော်ဖျားပေါ်မကျေနပ်မှုများကိုလည်းမောင်တော့ကိုမလျှောက်ထားဝင်ခဲ့ပါဘူး။ရမဲသိန်းစုပြားကလေးဖို့အမတော်စုပြားလက်ရဲ့မျက်လုံးများအောက်တွင်နောက်ထပ်အကျဉ်းကျနေရသလိုပဲအစေပါပြိုတော်တွေကိုလည်းရှင်ဖွဲ့ရဲ့မဖြစ်ဘူးမင်းနာတထောင်မဟုတ်လားတခါတော့ဒေါသအလျောက်အမတော်ဖျားနဲ့ခွန်ကြီးခွန်ငယ်စကားများခဲ့ကြရတယ်မောင်တော်တီဘောကလည်းနန်းကျမိဖုရားကောင်ကြီးဘက်ကခတ်ပါပါနောက်ဆုံးစိတ်ကိုမထိန်နိုင်တော့သဖြင့်မိမိစပေးများကိုဖြတ်တော့ပြလိုက်သည်အထိနနာကျင်ကျင်ပပောက်ကွက်ွက်ဖြစ်ခဲ့ရပါတယ်။မေတော်ဖျားနဲ့အမတော်ကြီးဖျားတို့ကတော့စိတ်ချမ်းသာကိုချမ်းသာရှိကြရော့မယ်။ကိုတိုင်းပြည်ကိုပြန်ခွင့်တောင်းမယ်။ကြံတဲ့အချိန်ကလေးမှာတရားဓမ္မနဲ့နေတော့မယ်။ယတနာကိရိမှာမနေချင်တော့ဘူး။မြမပြည်မှာကြံရိတ်ခဲ့ကြတဲ့မေတော်နဲ့အမတော်စုဖျားကြီးတို့ကိုဆူဆူလလန်တန်တာမိတယ်ရတနာပုံမြို့တီနန်းတီဘဝရှင်မင်းတော်မင်းတရားကြီးရဲ့သမီးတော်တပါးဟာဒီလောက်နေကြဆင်းရဲခံနေရတော့မလားနန်းကြဘရင်ဆိုတော့လေတီဘောရှင်ရဲ့မိဖုရားတပါးဖြစ်လျက်ကျေးကျုံတယောက်လိုငုတ်ရှိုးနေရတော့မလားရမဲသိန်းစုပြားကလေးကတခါမှဖြစ်တော်မမူခဲ့ဘူးတော့မန်ရွေတွင်းကမြမပြီးပြန်မို့အရေးနိုင်ငံရေးတော်ဝင်ကဟန်ရှော့တန်ခွင့်ပိုင်ခဲ့ပါတယ်။မိဖုရားငယ်ရဲ့ခန့်စားချက်ကိုသိတော်မူတော့လဲ။တီဘောဘရင်ကမတိကြိုးကြုံပြုတော်မူလေတယ်။ဒီလိုနဲ့နှစ်တွေကြာသွားခဲ့ပြန်ပါတယ်။မျော်လင့်မထားပါပဲ။မယ်ဖုရားနဲ့အမတော်မိုင်းတော်စုဖုရားတို့ရတနာကိရီတို့ကြွတော်မူလာတဲ့အခါမှာတော့စုဖုရားကလေးရဲ့ညှို့ညို့ရော်ရော်စိတ်နှလုံးတော်သည်လေးစွတော်ပိုင်ကဲ့သို့တဖန်လန်းဆန်းခဲ့ရပါတယ်မိမိအဖို့မေတော်သာအားထရာဖြစ်ပါကြောင်းစံမြန်ခဲ့ရတဲ့အချင်းကြားရများတွင်ကိုစိတ်နှစ်ပါးညှိုးနှမ်းရပါကြောင်းအချင်းမနစ်သက်သူများနဲ့အတူနေရတော့ဒုက္ခကြီးလာပါကြောင်းတိုင်းတော်ပြည်တော်ပြန်ခွင့်ရရင်ပြန်လဲလိုက်ပါလို့ကြောင်းများရောက်တည်မိခဲ့တယ်ကြာခရသမားမျက်ရည်များတွင်နောက်ဆုံးမျက်ရည်ဖြစ်စေလို့တော့သာဆူတောင်းမိခဲ့ရတယ်။မေတော်နဲ့အမတော်စုပြားလက်တို့ရဲ့အော်တန်တွေကိုလည်းညတိုင်းကြားနေရပါတယ်။မမမနတွေကြောင့်နန်းချခဲ့ရတာကိုတန်ဝေကမရနိုင်သေးပါလားသမီးတော်။တို့များကုန်းမောင်နွယ်ရို့ဆောက်ရှောက်ခဲ့ကြတဲ့ထီးမွေနန်းမွေလဲထီးကျိုးစီပေါက်မှောက်ချင်တိုင်းမှောက်ခဲ့ရတာ။တရားမရနိုင်တာများအဲ့မှာရဲ့။တိုင်းပြည်လဲပြည်လုံးမလား။လူလဲလူလုံးမလားရစရာမရှိအောင်ဖြစ်ခဲ့ရတာညီးကြောင့်
မေတော်ဖျားကအော်ဟစ်ပြစ်တင်နိုင်ရခုံးမခံပြန်အော်ရာကိုကြားရတော့စိတ်မချမ်းမသာဖြစ်ရပြန်ပါတယ်ပြက်ခံဖြစ်ရလေခြင်းဆိုတော့မခံညစ်ဇောကြောက်ထင်ပါတယ်မေတော်ကိုဆက်ဆက်တိမခံပြန်လှန်အပြစ်တင်ခဲ့တယ်နန်းကြမိဖျားကောင်ကြီးရဲ့ဒေါသတွေကအလန့်ညင်ညီတောက်လောင်နေသလားမှတ်ရတယ်မေဖျားနဲ့ကင်းဝင်ဘိုးဘိုးတို့အကောက်ကြံတာကြတော့ကောကောင်းတယ်လားတန်းပြီကလပ်ဖြူလက်ထဲမကြလဲမေဖျားလက်ခုပ်တဲကြဲရတော့မှာပဲမဟုတ်လားကြေးလိုက်ကြိုးတိုက်တဲ့နေရတဲ့ဆိုင်ရင်ပါတော်မူရတာကမှကောင်းသေးတယ်နို့မို့အရှင်နှစ်ပါးအယိုးဆွေးလောက်ပြီမေဖျားနဲ့တမတ်တော်တို့အချင်းများကြတာကလည်းမယုံမသေးမလေးမဆရှိလာပါတယ်မေတော်ကတော့သူခင်းခဲ့တဲ့ဆက်သူမသိမ့်နိုင်တော့ဘူးဖြီးနှံပြောင်းရတဲ့အရေးသူတင်ကိုတင်ငင်းကြခုံကြတာနားမချမ်းသာစရာအံ့ဩဝမ်းနေခြင်းယွန်းရှာဆက်ဆုပ်ခြင်းယူကျုံမရဖြစ်ခြင်းဒေါသကြီးကြီးများဖြင့်ပြန်လည်တုတ်ပြန်ခဲ့ကြတယ်နောက်ဆုံးတော့မေဖျားနဲ့အမတော်ကြီးဖျားတို့နှစ်ပါးဘေးကားဆန်နန်းတော်ကဆင်းခဲ့ရတယ်အော်ထရန်ဟော့ဆန်အိန်တော်အနီကသာသနာပြုများနေတဲ့အဆောင်မှာသွားရောက်ဆံမြန်ခဲ့ကြတယ်။ဒီအချိန်လေးကရမဲသိန်းစုပြားကလေးအတွက်အရာရာကိုလက်လွတ်ဆုံးရှုံးလိုက်ရတဲ့ကဲ့သို့ဖြစ်ရပြန်ပါတယ်။ကမ်းမမြေလမ်းမမြေရေတိမ်နေရမြေကဲ့သို့ဖြစ်ရပြန်ပါတယ်။စုပြားကလေးမှာယဒနာဂိရိအိန်တော်မှပြင်ပသို့တဘဝမထွက်ခဲ့ဘူးသူဆိုတော့လေမေတော်နဲ့အမတော်ကြီးထံလူမတော်ကလေးများနဲ့အတူအခစားမပြတ်ရောက်ခဲ့ရတယ်။မေတော်ကြီးကမြေတော်လေးပါးကိုညနိုးတော်မူရှာတယ်။အမတော်မိုင်းတော်စုပြားသည်တီဘောမဟေတီဆိုတော့လေအပြိုစင်ဘဝနဲ့နေရသူဆိုတော့လူမတော်များကိုချစ်ရှာတယ်။အမတော်စုပြားလက်တွင်ပါတော်မူစဉ်ကလိုက်ပါလာကြတဲ့သမီးတော်နှစ်ပါးအပြင်မဒရက်တွင်မိရှုမြင်တဲ့မဒရက်စုပြားနဲ့ယဒနာဂိရိရောက်မှမိရှုမြင်တဲ့ယဒနာဂိရိစုပြားဟူ၍သမီးတော်လေးပါးရှိတယ်။မိတော်ကလေးများကိုဖွားအေတော်ကြီးကချင်းမမရှုမဆုံးဖြစ်နေရှာတယ်။ထိုတန်ရောစဉ်အနာဖွဲ့ကြမှာ၃နှစ်လောက်နေထိုင်တော်မူခဲ့တယ်။နောက်တော့လည်းအမတော်စုပြားကြီးနဲ့မယ်ဖျားတို့ပြည်တော်ပြန်ကြတယ်။ကို့တိုင်းပြည်ကို့ပြည်မှာတာမန်ဘဝနဲ့ပဲဖြစ်ဖြစ်နေချင်မာတော့တယ်မယ်ဖျားဒီဆိုင်အိမ်တော်မှာတနေ့တရမ်းမှမပျော်ပိုက်ပါဗျာ။ငဲ့ညာတော်မူပါဗျာ။အတူလိုက်ပါလို့ကြောင်းမိုးကယိုကအတနာခံမှာတော့လေညရွေတွေကခန်းခဲ့ရပါတယ်။အင်္ဂလိပ်အစိုးရကခွင့်မပြုတကယ်တို့အလုံးကလည်းညနေတော်လွှဲခဲ့ကြတယ်။ယဒနာဂိရိမှာဘလောက်ထိနေရအောင်ပါလဲ။လူဘဝစာများလားအထီးကြံခြင်းစိတ်မချမ်းသာခြင်းအာကိုရမဲ့ခြင်းဒီသာကြံရစ်ခဲ့တော်တယ်စိတ်ဝမ်းကွဲရတဲ့ဘဝမစီမလုံးဝါးစည်းပြေရတဲ့ဘဝမြစ်တာခန်းချောက်ရတဲ့ဘဝကလွတ်မြောက်ရပါစေတော်ဘုရားစင်းနုတော်တွေရှေ့မှာစိတ်ကိုငြိမ်အောင်ထားရင်စူတောင်းရတာပဲများလာပါတယ်ဒီဝကျွေးရှိကပြေပြရစေဗျာဘုရားတပည့်တော်မကိုစိတ်နှစ်ပါးညှိုးနှက်လာပါပြီဗျာစိတ်ချမ်းသာခြင်းကိုချမ်းသာခြင်းကိုမျက်မှောက်ပြုပြရစေဗျာနှစ်တွေသာညောင်းခဲ့လေတယ်အကြီးတန်လာတဲ့ယဒနာဂိရိနေရမြာကတော့ကုန်ခဲလာပါတယ်ရမဲသိန်းစုဗျာဆိုတဲ့မိဗျာတစ်ပါးရဲ့ဂုံဒီပင်မရှိတော့တလောက်ခန်းချောက်နေလေပြီမိဗျာငယ်တစ်ပါးအနေနဲ့ယဒနာဂိရိဆန်အိမ်တော်မှာလုပ်ဖွယ်ဆောင်တာများများမရှိပါမနက်စောစောဖရာဝပြုပထန်ရပိတ်တော်ရအမြဝေအဖူးမြော်ခန်းခန်းဆောင်တို့တွားဝင်ကဒီဘောမင်းကိုအမတော်စုပြားလက်နဲ့အတူပန်းတော်ဆက်သားလက်ပည့်ပွဲတော်လိုက်ပြီးရင်ဒီမတော်များနဲ့အတူချက်ပြုတ်စီမံရတယ်ပွဲတော်ချက်ကလာများချက်ပြုတ်သည်များရင်းဆန်တော်မူကြသဖြင့်ကိုယ်တိုင်ချက်ပြုတ်ကြရတယ်ဘွားတော်ချက်များကိုမယုံသင်္ကားရှိတာလည်းပါပါတယ်။အမတော်ဖျားကိုယ်တိုင်ချက်ပြုတ်သည့်ကားလည်းရှိတယ်။
ခနုံထုတ်ကြကြတဲ့ဒူမတော်ကလေးများကိုမကြာခဏစီမံပေးရတယ်။အမတော်စုပြားကြီးကွယ်လွန်တဲ့တည်။နောက်တစ်နှစ်ကျော်ကြာမှမေဖုရားနေရွာဆိုင်တဲ့တည်နှင့်ကြာရတဲ့နောက်ပိုင်းမှာတော့မြမပြည်ပြောင်းမှုအရေးကိုလည်းလျှော်လိုက်တယ်။ဘဝမှာတွေ့တာစရာဆွေမျိုးရင်းကြရဲ့လို့အမတော်စုပြားလက်တာလင်းအာကိုဖွေရရှိလေတော့တယ်မဟုတ်လား။ဒီတော့ပင်ဆိုစေရမဲသိန်းစုပြားကလေးဖို့အမတော်ကိုငယ်ကြောက်ပီပီအဖီဆိုင်ရတဲ့ပီစားစိတ်ကပဲမိမိမာနာကိုချိုးနိုင်ပြစ်တတ်ပါတယ်။အရှင်နှပါလဲစိတ်ဝမ်းတော့ငင်းနေကြရရှာတယ်မဟုတ်လား။ဒီကြတဲ့တို့မတော်ထိန်းစုမြတ်ဘုရားကြီးရဲ့အရေးတော်ကပေါ်လာပြန်ပါတယ်။ကျမ်းမာတော်မမူလာသဖြင့်အဆောင်တွင်မှပဲတခွခွေတအောင်အောင်နေခဲ့တာကြာပြီ။ငယ်စဉ်တောင်ကြီးကလေးကအပြိုတော်တွေထိရကြတာဆိုတော့လေတူမတော်လေးပါစလုံးမိမိလက်ပေါ်မှာကြီးပင်ခဲ့ကြရတယ်။ချစ်လဲချစ်မြတ်လို့ရတန်ရောစင်လဲဖြစ်လိုက်ရပုံများ။တူမတော်များနဲ့အနေနီးသူမှလဲမိရွေးတော်ရွှေမဲတင်စုပြားကလေးပဲဖြစ်ရတယ်။ပထမသမီးတော်ထိစုမြတ်ပြားကြီးသည်အိမ်တော်တကားမူဝင်းတကားသောကလားကျုံဟာဘာတာကိုပါပူရိုတီဝတ်နဲ့ကျူးကျူးလွန်လွန်ဖြစ်ချသည့်ကိစ္စကရမဲသိန်းစုပြားကလေးကောင်းကိုမိုးကြိုးအပြစ်ခံလိုက်ရသည်နဲ့ရှိတယ်။ဖျားဖျားမျိုးမတူစကြတိုင်းနမသားနဲ့မှမားရပလီတယ်ဖျမပြရလေချင်းစုစုကြီးရဲ့အဲ့ရထမအသာလှဲရင်ရင်ဘတ်ကိုလက်နှစ်ဖက်နဲ့ရှက်ကဖိထားရပါတယ်မိမိဖို့ဒီတကြိမ်လောက်အသေးနာရခြင်းမျိုးတသက်တကိုပင်မကြုံဘူးခဲ့ဘူးအမတော်ဖះကတော့စုစုကြီးကိစ္စမှာမတိလေခြင်းဆိုကမိမိကိုပဲအပြစ်ဖို့တော်မူတာကိုလည်းစိတ်မဆိုးနိုင်အားတော့ပါဘသူကမှလည်းအပြစ်မဆိုးရတော့ဘူးမိမိတို့မဟာအနွယ်တော်တွေရဲ့ကံကြမ္မာကိုသာအံ့ဩပြင်းအံ့ဩမရပါတော့တဲ့စံအိမ်တော်အတ္တကြီးစီပြောင်းရွှေ့စံမြန်ရတော့လေနေရတာပြောင်းပြီးခံစားမှုကတော့မပြောင်းလဲပဲရှိခဲ့တယ်။ဇာအိမ်တော်တစ်တက်မင်္ဂလာကျင်းပါတော့မြမပြည်မတန်ဃာတော်ကြီးများလူပုဂ္ဂိုလ်များဆွေတော်မျိုးတော်များလာရောက်ချီးမြှင့်ကြတဲ့အခါပျော်တလူလူရှိခဲ့ရပါတယ်။စိတ်ရောလူပါကျမ်းမာလန်းဆန်းလာတလူလူရှိခဲ့ရပါတယ်။ကိုယ်တိုင်ထာနေသူတို့တွေပြန်ကြတော့နှစ်ဆတူရေးဝမ်းနေရပြန်ပါတယ်။မြမပြည်ကိုလိုက်သွားလိုလာတယ်။ရွှေနန်းတော်ကြီးကိုလွမ်းလာတယ်။မြမပြည်ကိုပြန်ရဖို့အခွင့်အလမ်းဒီတသက်ရပါရတော့မှာမလား။ဒီတရအစိုးရနဲ့ညှိနှိုင်းလို့ရရင်တော့ဖြင့်အရှင်နှစ်ပါးနဲ့အတူရာဇဌာနီကိုပြန်ရောက်ရလိမ့်မယ်ဟုသဘောယူနဲ့မျှော်လင့်မိပါတယ်။စံအိမ်တော်တကြီးမှာရခင်စံအိမ်တော်ဟောင်းထက်ဆိုင်ရင်တလွင်ကျဲဝင်လှပါတယ်အနောက်ဘက်တွင်အာရေဘီယာပင်လယ်ကြီးစီးနေတယ်ဆန်တော်အိမ်ထိပ်မှာဒေါင်းတစိတ်တော်ခနှိတ်ထားခြင်းသည်သာမြမဘီရင်ဆန်မြန်းရာအိမ်တော်အမှတ်သားဖြစ်လေတော်တယ်အရှင်နှစ်ပါးကအပေါ်ရက်အရှိမျက်နှာစာကောင်းရင်ကန်းချင်းရင်ကားတို့တွင်တိကျဆန်တော်မူကြပါတယ်အလဲခမ်းမကြီးကိုကြော်၍ဆန်အိမ်တော်အနောက်ဘက်ဆောင်ရဲ့ဆောင်ဘက်အစုံဆုံးအခန်းမှာရမဲသိန်းစုပြားတပါးနဲ့ဆန်ရတယ်။မကြမ်းမမာစင်းဒူမတော်ကလေးများရောက်ရောက်လာတတ်တော့လဲ။ညာတော့အဖြစ်တကိုယ်တည်းအတီးကျန်ဆန်ရတဲ့ရက်တွေသာများပါတယ်။မိရတော်ဗျာ။ကျမ်းမာတော်မူရဲ့လားဗျာ။ဒူမတော်ကလေးများရဲ့ဂယုဏနဲ့မေတ္တာကိုတော့မိရတော်စုပြားကလေးရရှိပါတယ်။ယူရင်းလာတဲ့ရုံနဲ့စိတ်ကိုတင်၍ကျမ်းမအောင်နေရတာကလည်းပင်ပန်းလှပါတယ်။တခါတည်းကမင်းတရားကြီးနဲ့အမားတော်ဖျားတို့အဆောင်တော်ခန်းကိုကြွလာတတ်တော့လေ။တစ်ခါနဲ့တစ်ခါမေးလာအောင်ပဲကြာပါတယ်။ရမဲသိန်းစုပြားကလေးရဲ့ကျမ်းမကြီးကယူရင်းတဲ့ယူရင်းလာခဲ့ပါပြီ။စေးစရာဝူဒရာချက်ကအစွမ်းကုန်ကုသပေးနေတော့လေ။ကောင်းမလာပဲရှိခဲ့လေတဲ့။မိမိကိုမိမိလည်းသိပါတယ်။သမီးတော်များရဲ့နာတွဲမင်္ဂလာကိစ္စကလည်းကိုယ်တိုင်ကျမ်းမာမှဖြစ်မယ်သိစရာပေးသမျှပူခါအောင်တောက်ခဲ့ရတော့လဲယောဂမတက်တာပဲရ
ယောဂတိုးခြင်းကိုသိနေခဲ့တယ်။တစ်ခါမြာအဖျားကြီးရကတကိုယ်လုံးတုံခိုက်သွားခဲ့တယ်။ကောက်ကွေးတွန့်လင်ကသက်ချာပါတာဝေဒနာမျိုးကြုံခဲ့ရတယ်။ဆေးစရာကူတရာချက်ကတော့ဝယူးပြန်တယ်တဲ့။ဝယူးပြန်ဆေးတွေကျွေးတယ်။ထိုယောဂမဟုတ်မှန်သိတော့လဲဆေးစရာကဆေးတွေစားခိုင်းနေလေတဲ့။နောက်ရမှာဝမ်းနေသွားတယ်။ယူနေပူလောက်ကမကံမရက်နံအောင်နှုံးချနေခဲ့တယ်။အပားတော်တွင်ခစားနေတဲ့ပေးရမင်းသမီးခမလူသမီးပြုစုရှာတော့လဲဒီတောင်ကကြော်နိုင်မို့မမြင်ဘူး။အလိုလေထိတ်ကောင်းနေဖျားဝမ်းထဲမှာအပူလုံးကြီးစုနေတယ်။တညင်းကြီးလောင်နေတဲ့အတန်တွင်ကြားနေရတယ်။တက်နိုင်သမီးဂုံတော်ကိုပွားများတယ်ရီမကင်းกว่าအောင်စိတ်ကိုမှတ်တယ်။သူမတော်ကလေးများနားတွင်းမင်္ဂလာပွဲအထိအသက်ရှင်ပြရစီဗျာ။နားတွင်းမင်္ဂလာပွဲမှာဆွေတော်မျိုးတော်တွေကိုတွေ့လိုက်ချင်ပါသေးတယ်။ကျမ်းမာလျင်မြမပြည်ကိုပြန်လိုက်သွားရမယ်။ခမဲတော်ဗျာရဲ့ရွှေနန်းတော်ကြီးကိုမြင်ကျင်သေးတယ်။ဒီဘွားလုံးဝေခဲ့ရတဲ့ရတနာဘုံရွှေမျိုးတော်ကြီးစီတစ်ခေါက်လောက်ပဲဖြစ်ဖြစ်ပြန်ရောက်ချင်ပါသေးတယ်။ထေးစုဗျာကလေးသတိကတ်တော်မူပါဗျာတွက်ကာယာနီတွက်ကာယာနီပြင်းထန်တဲ့ဝေဒနာထက်အခြားဘယ်အရာကမှမကြော်လွှားနိုင်တော့ပါမတားဆီးနိုင်တော့ပါနာကျင်ခြင်းတည်တာအခောင်ဖျား၌တည်နေတော့တယ်ယတနာပုံရွှေမြို့တော်ကြီးညာနန်းဆန်ကျော်ရွှေမြို့တော်ကြီးနားထဲမှာတော့ကလားပြူတော်မများရဲ့ထခါရနီဆိုတဲ့အတန်ကိုသာထခါကြားနေရတယ်။ပေးရမင်းသမီးရဲ့ရှိုက်တန်ကကျေလောင်ချိန်နဲ့တပြန်နဲ့ကောင်းခင်မှာကျေတပွင့်ကြေကျသွားတာမြင်လိုက်ရတယ်။ထိုတဒင်ကသည်အရာအားလုံးချုပ်ငြိမ်သွားတဲ့တဒင်ကဖြစ်ခဲ့လေတယ်။ခရစ်နှစ်1912ခုနှစ်ဇွန်လ23ရက်နေ့တွင်ယမဲသိစုဗျာဆိုတဲ့မိဖုရားငယ်တပါကံကုံတော်မူသွားရှာခဲ့လိမ့်ပြီဆိုတဲ့တဲ့ရင်ကပြက်နှက်သွားလေတော့တယ်။ယမဲသိစုဗျာဆိုတဲ့တိဘောမင်းတရားရဲ့မိဖုရားတစ်ပါးဖြစ်ခဲ့သောကလားစီပါများကတလျှောက်လုံးရက္ခာယာနီမိဖုရားငယ်ခေါ်ဝေါ်ချင်းခံခဲ့ရတဲ့မိမသားတယောက်ရဲ့ဘဝဆက်လန်းကယတနာဂိရိစံအိမ်တော်ကြီးမှာပဲစကန်းသိမ့်သွားခဲ့ရရှာလေတယ်။တာမန်စင်းရသားမိမတယောက်ရဲ့ဘဝဆက်သိမ့်ခြင်းနဲ့မချားလာတဲ့အဖြစ်ကလူစားနယ်ပဲဆိုဆိုဒီအတိုင်းပဲအမှန်ပဲဖြစ်ခဲ့လေတယ်ယတနာဂိရိမှာဘဝကိုအကျဉ်းချခံခဲ့ရုံမကနှလုံးသားကိုပါအကျဉ်းချခံခဲ့ရတယ်မိမိကမြစ်တာပေးပါလျက်မိမိလိုချင်တောင်းတာတဲ့မြစ်တာမရခဲ့ရှာသူလည်းဖြစ်ခဲ့တယ်ဘဝတပါတိမ်ပါခဲ့ရသည့်တိုင်တရဏဂုံတင်ပြီးကောင်းမွန်စွာတကြိုမခံခဲ့ရရုံမကစာအိမ်တော်အောက်ထက်တွင်ရုပ်ကလတ်တော်ကိုတန်ဖြူကောင်းတွင်တွင်းကဝိညာဉ်မဆန်နေခဲ့ရတာပင်လေးနှစ်ကျော်ကြာမြင့်ခဲ့တယ်။အလောင်းတော်ကိုမိသွေးပယုတ်များထဲ၍တန်ဖြူကောင်းကိုအစိတ်တော်ရိုက်နှက်ကသစ်သားခေါင်းပိတ်ပြီးအခန်းတစ်ခန်းထဲမှာပိတ်လောင်ထားခြင်းခံခဲ့ရတဲ့အဖြစ်ကလည်းရင်နာဝယ်ကောင်းလာပါတယ်။တည်သည့်နောက်မှာပင်အချင်းဆန်ဘဝကမလွတ်ရှာခဲ့တဲ့ရမဲသိန်းစုဗျာကလေးရက်ကာယာနီလေး1916ခုနှစ်ဒီဇင်ဘာ15ရက်နေ့တွင်တီဘောမင်းတရားနေရွာဆန်တော်မူတယ်ရမဲသိန်းစုဗျာကလေးရဲ့အလောင်းတော်နီတူဆန်အိမ်အောက်ထပ်အခန်းထဲမှာအတူပိတ်ထားလိုက်ကြတယ်ဒီဗျာကောင်ကြီးစုဗျာလက်ကနောက်တစ်နေ့မြမပြည်ကိုပြန်ရလျင်ဒီအကောင့်တော်တွေကိုတည်သွားနိုင်ရန်စကားဆိုလေတဲ့နောက်တော့ဗြိတိရအစိုးရကအလောင်းတော်များကိုစံအိမ်တော်ဝင်အုပ်ပြတ်တ်တော်တွင်သွေးနှံစေတယ်စုဗျာလက်မိဗျာကြီးမြမပြီးပြန်ခွေးရသွားတဲ့အချိန်မှာတော့မောင်တော်တီဘောနဲ့နှမတော်မိဗျာကလေးတို့စံအိမ်တော်တွင်မှနေ၍ဝေးသောတနေရာကိုရွှေ့ကာတကူတဲ့အတူရှင်တွေသွေးနှံလိုက်တော်တယ်အမတော်ဗျာမျိုးလုံးများနဲ့ဝေးတဲ့တနေရာမှာတော့တီချင်းမောင်ပေါင်းခွေရခဲ့ရှာပါတယ်
ရက်ခါရာနီတို့မဟုတ်မိဖုရားငရဲ့နောက်ဆုံးနေ့ရက်များသည်တိုက်ဆိုင်စွာပဲရတနာကြီးမှာမိုးရေဆွေတဲ့ရက်များဖြစ်ခဲ့လေတဲ့ပြုခဲ့သည်များဟူတော်ဖို့အပြင်ဘဝအဆက်ဆက်မြစ်တာဖက်နိုင်ကြစီရန်စွတောင်းရုံမှာတပါအချားမရှိတော့လေပြီ ဇလန်လေးကတော့ဒီနေရာမှာတင်ပြီးဆုံးပါပြီရှင်။နောက်ရက်တွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့မြန်မာအစာရေးကြများရဲ့စာပေအမျိုးအစားစုံလင်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်နားဆင်အားပေးကြပါအောင်ရှင်။နားဆင်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ဒါရအေးချမ်းသောနေ့ရက်လေးများပိုင်ဆိုင်နိုင်ကြပါစေရှင်။